နာဂတ်ကိုရှေ့ရှုပါဘဝကိုစနစ်တကျတည်ဆောက်ပါစိတ်သက်စည်းကမ်းပညာတိုးပွားအောင်လုပ်ပါနှုတ်ရိုင်းလက်ကျန်းအကျင့်ကိုဖျောက်ပါမျှတစွာတွေးတောပါသူတစ်ပါးကိုမပြိုင်ပါနဲ့ကိုပြိုင်ပါကလေးငယ်တွေကိုမြေတောင်မြောက်ပေးပါအများနဲ့မတူအောင်တီထွင်မှုလေးတွေကိုပြုလုပ်ပါဘယ်အရာကိုမှမပေါ်စတင်ပါမတရားတာမှန်သမျှကိုတရားနဲ့ချီဖြတ်ပါလူကြီးလူမုံတယောက်အဖြစ်ဘဝကိုဖြတ်တန်းပါပြင်းရည်ခြင်းကိုလျှော့ပါတမအာဇီဝအလုပ်ဟုသမျှကြိုးစားလုပ်ပါသူတစ်ပါးအနာကိုမစွတင်ပါခေါင်းဆောင်ကောင်းဖြစ်အောင်ကြိုးစားပါပြဿနာတိုင်းကိုမီးမမွှေးသင့်ပါမိမိကိုယ်ကိုနားလည်ပါလောကကြီးကိုစိတ်မပြတ်သင့်ပါလှုပ်ချင်ရလှုပ်ပြီးကံကိုအပြစ်ပုံမချသင့်အမြင်ကျပါဘေးပတ်ဝန်းကျင်ကိုနားဆွင့်ပါပညာကုံဥစ္စာကုံမမောက်သင့်ပါမာနမကြီးသင့်ပါအနန္တ၅ပါးကိုဥထိတ်ထားပါပန်းပြိုးလက်ဖြစ်အောင်ကြိုးစားပါအမှန်တရားကိုချစ်မြတ်လို့ပါဘယ်သူကိုမှမနှိမ်ချသင့်ပါလောကကြီးကိုမေတ္တာဖြင့်အလှဆင်ပါ